မော်မီနယ်အတွင်းမှာရှိတဲ့တရားမဝင်နှိပ်ကမ်းတွေနဲ့လိုင်ဝန်ဆောင်မှုပေးတဲ့နေရာတွေမှာစစ်ကောင်စီတပ်ဖွဲ့တွေလာရောက်ခေါ်ဆောင်ထားတဲ့အမျိုးသမီးလိန်လုတ်သားတို့ဟာတရင်အစားနာမရပဲပျောက်ဆုံးသွားတယ်လို့အမျိုးသမီးအရေးကူညီဆောင်ရွက်နေသူတွေကတန်လွင်တိုင်းကိုပြောပါရယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခန္ဓာကိုယ်နဲ့ရှင်ပြီးလောက်ကန်စားတောင်
ဒီမှာလာပြီးတော့လုပ်ပုံခွင့်ရမှုတွေ့ချင်တယ်ဒီ ဒါပြင်ပျောက်ဆုံးသွားတဲ့အမျိုးသမီးလိန်လုတ်သားတွေအကြောင်းကိုလိုက်ပြီးမေးမြန်းပါကလည်းသူတို့လုပ်ကံခဲ့တဲ့ဆိုင်တွေကဘယ်ကိုရောက်သွားလဲဆိုတာကိုတတိကျမပြောနိုင်သလိုခေါ်ဆောင်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းမမေးမြန်းရဲတာကြောင့်ဘယ်လိုပျောက်ဆုံးသွားလဲဆိုတာကိုမသိရဘူးလို့ဆိုကြပါတယ်။လက်ရှိမှာအမျိုးသမီးလိန်လုတ်သားတွေဟာလိန်ဝန်ဆောင်မှုလုပ်ငန်းတွေလုပ်
ောက်လဲလို့အမျိုးသမီးလိန်လုံသားတူဦးကပြောပါတယ်။လက်ရှိအမျိုးသမီးလိန်လုံသားတွေဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာရဲကြီးဆိုပြီးအခကျင်းငွေတွေပုံမပေးဆောင်နေရတဲ့အပြင်အရင်လိုလုံခြုံမှုမရှိတော့ဘဲလက်နက်ပြပြီးအကြမ်းဖက်ခံရတာဒီပါပုံမကြုံတွေ့နေရတယ်လို့သိရပါတယ်။年纪大了，我背来了，我那个家门那边，这些嘞文件那个家门那边，这些做那个家门那边，对吧？我先生今年才来六年，我爸那边俺们有工毕业了，我发呀发工了，对吧？怎么样呢？我跟那阿姑啊，那去泡阿姑啊，那都请我那他人家家嘞。ยาแล้วอยู่ว่าอ่ะถ้าที่มาไปเลยอ่ะถ้าที่มาไปเนี่ยวินัยเนี่ยยาว่าแล้วจะมาต่อเรื่องว่าประเสริฐจริงๆอย่างว่าถ้าอย่างว่าเออเสร็จแล้วสุราเนี่ยเราก็ตะญูๆเนี่ยตัวก็กินดีเลิกจันทร์นะเนี่ยอันนี้ก็เนาะโอ้ประเสริฐไม่ชินอ่ะเนาะว่าตัวว่าเสร็จกว่าเนี่ยตัวอต้องชาดีเลิกจันทร์เลยว่าเสร็จจะเสร็จลงมายะตะคาตัวละเสร็จไปไปบ้านเลยเนี่ย ဒါပြင်အရင်ကအမျိုးသမီးလိန်လုတ်သားကျန်းဖက်ခံရတာတွေပျောက်ဆုံးတာတွေတိုင်ကြားလို့ရခဲ့ပေမဲ့လက်ရှိမှာတော့တိုင်ကြားလို့မရတော့သလိုတိုင်ကြားပါကလည်းမိမိတို့ကိုယ်တိုင်ဖန်ဆီးခံနိုင်ရတဲ့အခြေအနေတွေနဲ့ကြုံတွေ့နေရတယ်လို့အမျိုးသမီးလိန်လုတ်သားတွေကဆိုကြပါတယ်။မော်မီနယ်အတွင်းမှာတော့ခန္ဓာကိုယ်နဲ့ရင်းပြီးလောက်ကန်စားတောင်းနေရတဲ့အမျိုးသမီးလိန်လုတ်သားရှေ့ဟာဝန်းကျင်ကျော်ရှိပြ